Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမယ် add account register ဖြစ်တဲ့ဥစ္စာ reactivate လုပ်ဖို့လို့ကျွန်တော်ပြောပြသွားမယ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ ID တင်တဲ့အခါမှာ ID field ဖြစ်တော့ခဲ့တဲ့ဥစ္စာကိုကျွန်တော်ပြန်မှာ reactivate ဘယ်ပုံစံလုပ်သွားမယ်ဘယ်လို affiliate တင်သွားရမယ်ဘယ်လို live chat လုပ်ပြီးဒီပြဿနာဖြေရှင်းသွားရမယ်ဆိုတော့ဥစ္စာနဲ့ပတ်သက်အားလုံး step by step တစ်ခုချင်းစီကျွန်တော်လုပ်ပြရှင်းပြပေးမယ်ဖြစ်ပါတယ်ကျွန်တော်ဒီမှာကြည့်လိုက်ရအောင်ဒီ ID field ဖြစ်တဲ့ဆိုတဲ့ဥစ္စာဒီ page owner ဒီ ID တင်တဲ့အခါမှာတော်တော်တချော်ရေးလုပ်ပြီးတင်တဲ့အတွက်ကြောင့်မို့ဒါမှမဟုတ်လို့ရှိရင်လေဒီတက်ပုံရတဲ့ကမုံဝါဖြစ်တဲ့ဥစ္စာလေဒါမှမဟုတ်တက်ပုံရတဲ့က down 4 မကြပဲနဲ့ video song ပါညာရိုက်မတင်လို့ရှိရင်လေဒီမျိုး ID field ဖြစ်ပါတယ် ID field ဖြစ်တဲ့ပုံစံအများကြီးရှိရနော်ဒီ list နဲ့ကြမှန်ကန်လို့ရှိရင်လုံးဝ update ဖြစ်ပါတယ် okay ဖြစ်တာတော့ဖြစ်ပြီးတော့ဒီဥစ္စာဖြစ်သွားတဲ့ဥစ္စာကိုကျွန်တော်ပြန်မှာ reactivate ဖြစ်အောင်ဘယ်လိုလုပ်သွားမယ်ဆိုတော့ဥစ္စာနဲ့ပတ်သက်အဓိကထားပြီးကျွန်တော်ပြောပြမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်အရင်ဆုံးသူ့ရဲ့ page home လာပါမယ်Okay ကျွန်တော်ဒီမှာကျွန်တော်ဒီ page owner issue ရဲ့သူ့ရဲ့ page content သူကိုလည်း boost လုပ်လို့မရဖြစ်နေ boost university ဆိုပြီးပြနေပါတယ်ကျွန်တော်ဒါတစ်ချက်နေဒီပုံနဲ့ပေါ်လာမယ်ဒီမှာ your address as is registered ဆိုပြီးပေါ်လာမယ်ဒီဥစ္စာကျွန်တော် seed detail တစ်ချက်နေလဲကျွန်တော်ဒီနေရာရောက်လာမှာပေါ့နော်ဒီနေရာရောက်လာလို့ရှိရင်ဒီပုံနဲ့ပေါ်မယ်အခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီမှာ add account register ဖြစ်နေတယ်ပြီးလို့ရှိရင်ဒီမှာ ID field ဖြစ်နေဒီ ID field ဖြစ်တဲ့ဥစ္စာကျွန်တော်ပြန်မ reactivate လုပ်ဖို့အတွက်ကျွန်တော် affiliate တင်ရရှိရ live chat လုပ်ရရှိရအဲ့ဒီဥစ္စာမလုပ်အရင်ဆုံးဒီ page မှာ setting setup လေးကျွန်တော်လုပ်သွားမှာဖြစ်ပါတယ်ဒီ add account မှာ setting setup လုပ်ဖို့လိုနေကျွန်တော်အားလုံးပြောပြပေးတော့အဲ့ဒီဥစ္စာလုပ်ပြီးတော့ပြီဆိုမှတိုင်ကျွန်တော်ပြန်မ Facebook team ကို affiliate ပန်တင်ရအပိုင်းရှိရပါမယ်အဲ့ဥစ္စာအားလုံး process လေးတွေတစ်ခုချင်းကျွန်တော်ပြောပြရှင်းပြမယ်ဖြစ်ပါတယ်တကယ်လို့လူကြီးမျိုးလို့ page မှာလည်းလူကြီးမျိုး add account မှာလည်းဒီပုံစံအတိုင်းဖြစ်နေလို့ရှိရင်ဒီ video ကြည့်ပြီးမှအားလုံးတော့ပါကျွန်တော်ပြောချင်တယ် 100% update ဖြစ်မယ် okay ကျွန်တော်တွားလိုက်ရအောင်Okay ကျွန်တော်ဒီမှာပထမ step ကကျွန်တော်တို့ ID confirm ဖြစ်ရမှာเนาะကျွန်တော်ဒီ personal account မှာကျွန်တော်ဒီ ID confirm ဖြစ်ရပါမယ်ဒီ ID confirm ဖြစ်ဖို့အတွက်ကျွန်တော်ဒီ two factor ခံရတယ်ပြီးလို့ရှိရင်ဒီ account ပိုင်ရှင်မှတ်ပုံနေဖြစ်ဖြစ်ရေမောင်းနေဖြစ်ဖြစ် passport တစ်ခုခုနဲ့ကျွန်တော်ဒီ ID confirm လုပ်ရပါတယ်နေ့စဉ်ကြမှန်ကန်လို့ရှိရင်နိုင်3ပတ်နဲ့ confirm ဖြစ်တယ်တချို့ဆိုရင်နိုင်1နဲ့ confirm ဖြစ်တယ်တချို့ဆိုရင်24နိုင်48နိုင်ကြာပါတယ်များတော့အဖြစ်ဟာနိုင်3ပတ်နဲ့ confirm ဖြစ်တာများတယ်ဒီဥစ္စာအိမ်လို့ confirm ဖြစ်ရပါမယ်ဒီမျိုး blue tick mark ဟောဒီ green tick mark ဖြစ်ရမယ် green tick mark ဖြစ်ပြီးသွားလို့ရှိရင်ကျွန်တော်ဒီကိုလာမယ်ဒီ process ကိုကျွန်တော်တစ်ဆင့်ကျွန်တော်ပြန်ဖြည့်ရှင်းသွားမယ်အင်္ဂလိပ်ဒီဥစ္စာကျွန်တော် screenshot ဆွဲရပါမယ် screenshot ဆွဲပြီးသွားပြီဆိုရင်ကျွန်တော် affiliate payment link direct ကျွန်တော်ယူသွားပြမယ်အဲ့ဒီဥစ္စာအား step by step လုပ်ပြီးတော့ ID field ဖြစ်လို့ရှိရင်ကျွန်တော်တို့ဒီ affiliate တင်ရတယ်3-4နေရာရှိတယ်အဲ့ဒါပြီးမှတိုင်ကျွန်တော် live chat ထိုင်မှဒီပြဿနာလုံးဝမြန်မြန်ဆန်ကျွန်တော်ဖြည့်ရှင်းသွားရမယ်အားလုံး live group အနေနဲ့ကျွန်တော်ပြောပြဖြစ်ပါတယ်အဲ့တော့ကျွန်တော် affiliate over link တစ်ခုကျွန်တော်ဖွင့်လိုက်ရှိအဲ့ link ကိုကျွန်တော် direct ယူသွားပြမယ်Okay ဒီနေရာလာပြီဆိုရင်ကျွန်တော်ဒီမှာ subject နေရာဘာရေးသွားမလဲဆိုတော့ဥစ္စာပတ်သက်ကျွန်တော်ဒီမှာတစ်ချက်ပြောပြမယ်ဒီ subject နေရာပေါ့နော် subject နေရာမှာကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ဆွဲလိုက်ပါမယ်ခင်ဗျတကယ်လို့ဒီဥစ္စာကိုယ်တိုင်ရေးသွားလိုက်ရတယ်ဒါပေမဲ့ကျွန်တော်တော့အလွယ်တကူဖြစ်အောင်ဆိုပြီးဒါကို copy ဆွဲပြီးမှဒီ affiliate payment နေရာရေးသွားမယ်ပြီးရင်ကျွန်တော်ဒီမှာ paste လုပ်လိုက်ပါမယ်နော်ဒါကြောင့်အားလုံး step by step လုပ်သွားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate ရေးမဲ့စာတော့ကျွန်တော်တေချာလေးရေးပြီးသွားရမယ်အဲ့ဒီစာတော့ဘယ်လိုရေးသွားရမလဲဆိုတော့ဥစ္စာပတ်သက်အားလုံးကျွန်တော်ပြောပြပေးမှဖြစ်ပါတယ်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်အားလုံးရေးပြီးတော့ ready လုပ်ပြီးထားတာပါတယ်ကျွန်တော်ဒီမှာဆိုအားလုံးဒီပုံစံအတိုင်းရေးတော့မယ်စာလုံးအသေးအကြီးအားလုံးခွဲခြားပြီးရေးတော့မယ်ပြီးလို့ရှိရင်ဒီမှာဒီ add account ID ပေါ့နော်ဒီနေ့တစ်ခုခြားဖို့မိနေတယ် okay ကျွန်တော်ဒီပုံစံလုံးမှာ add account ID ဘာညာထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ add account link ပေါ့နော်ကျွန်တော်ဒီမှာတစ်ခုထည့်ဖို့မိနေပေါ့နော် okay ဒီပုံစံ add account link ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကိုယ့်ရဲ့နာမည်ထည့်သွားမယ်ဒီဥစ္စာထည့်သွားပြီးအားလုံးပြီးပြီဆိုဒီဥစ္စာတခြားလေး copy ဆွဲမယ်okay ဒါကျွန်တော် control C ပြီးလို့ရှိရင်ကျွန်တော်ဒီမှာ control V ကျွန်တော်ဒီမှာချက်ဆွဲဆင်းပြလိုက်ပါနော် okay ကျွန်တော်ဒီမှာဒီပုံစံ attach စနစ်တကျမှန်ကန်ရေးပြီးတော့ပါဒီအတိုင်းရေးပြီးတော့ပါဒီစလုံးအတိအကြီးကိုနိုင်ခွဲပြီးတော့ပါတကယ်လို့လူကြီးမီလို့ add ID ဒီနားမှာထည့်ပြီးတော့ပါဒါတစ်ချက်မားနေသေးတယ်နော် okay ဒီအလည်းနည်းနည်းလွဲချော်မှုဖြစ်နေတယ် okay ဒီပုံစံအတိုင်းရေးတော့ပြီးတော့ကျွန်တော်ဒီမှာ add account link ထည့်မယ်ဒီ add account link ဆိုတော့ဥစ္စာကျွန်တော်တို့ဒီနေရာ link ကိုကျွန်တော်ဒီကတစ်ဆင့်ထောက်ပြီးတော့ကျွန်တော် copy ဆွဲပြီးကျွန်တော်ထည့်တော့ရပါမယ်နော်အဲ့ဒါထည့်တော့ပြီးဆိုလို့ရှိရင်ကျွန်တော်ပြန်မှာဒီဥစ္စာကျွန်တော် screenshot ပဲဒီဥစ္စာအပါကျွန်တော်တခြားလေး screenshot ဆွဲမယ် screenshot ဆွဲပြီးကျွန်တော်ဒီနေရာထည့်မယ်ကျွန်တော်ဆွဲထားပြီးတော့ရှိတဲ့အတွက်ကျွန်တော်ဆွဲထားပြီးထည့်လိုက်မယ် okay ကျွန်တော်အဲ့ဒီဆို screenshot ဆွဲပြီးကျွန်တော်ဒီနေရာထည့်မယ်ကျွန်တော်တစ်ခါထည့်ပြလိုက်ပါမယ်ဒါတစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးကျွန်တော် screenshot ဆွဲတဲ့နေရာဒါလေးယူသွားမယ် okay ကျွန်တော်ဒီမှာပေါ့နော်ဒါကိုကျွန်တော်တစ်ချက်ထည့်လိုက်မယ်okay ဒီမှာခဏလေးစောင့်ပေးမယ် okay ဒီပုံစံအားလုံးဖြစ်သွားခဲ့ပြီကျွန်တော်ဒီ sensor ဥစ္စာပို့လိုက်အင်္ဂလိပ်တခြား check လုပ်ကြည့်ပါကျွန်တော်ရေးပြီးတဲ့ဥစ္စာစာလုံးအတိအကျအားလုံး right ဖြစ်တာတကယ်လို့ဒီစာလုံးအတိအကျမလို့ရှိရင်လည်း Facebook team နဲ့ review မလုပ်တဲ့အတွက်ကြောင့်မို့ကျွန်တော်လုံးဝစနစ်တကျမှန်ကန်ရေးပြီးထည့်သွားမယ် link ပဲအားလုံးထည့်သွားပြီးဆိုမှလည်းကျွန်တော်ဒီ affiliate ဆိုတော့ဥစ္စာပို့လိုက်ပါမယ်ဒီ sensor ကိုပို့လိုက်မှာပေါ့နော်ဒီပုံစံပို့ပြီးတော့ဒီနေရာခဏစောင့်ပြရပါတချို့ဒီကတစ်ခါတည်းဖြတ်ပြီးတစ်ခါထွက်တော့ဥစ္စာရှိအဲ့လိုမျိုးကျွန်တော်ထွက်တော့လို့မရဘူးဒီနေရာခဏစောင့်ပြရမယ်
ဒါပေမဲ့ကျွန်တော်ရဲ့ internet နဲ့နေကွင်းအတွက်ကြောင့်ကျွန်တော် direct ယူတော့ပြန်အဲ့အတွက်ကျွန်တော်အိမ်ဆုံးဒီ page home ကိုကျွန်တော်လာမယ်ဗျ page home မှာလာပြီးမှနောက်တင် affiliate ပို့ရရှိအဲ့ဒီနေရာကျွန်တော် link direct ဖွင့်ပြီးတော့ပြန်မယ် okay link တစ်ခုဖွင့်နေဒီနေရာရောက်လာမယ်ဒီနေရာရောက်လာရင်ကျွန်တော်ဒီနေရာတစ်ချက်ယူသွားရမယ်တချို့ကျရှိတဲ့ဒီနေရာ ADS ဆိုပြီးယူသွားအောင် ADS ကျွန်တော်ယူပြီးတော့လို့မရပါဘူးအဲ့ဒီ ADS အပိုင်းတစ်သက်ရှိကျွန်တော်ဒီဥစ္စာ ID field ဖြစ်တဲ့အတွက်ကြောင့်ကျွန်တော် add account ဖက်ကနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ profile ကြောင်တစ်ချက်ယူမယ်တစ်ချက်ယူပြီးကျွန်တော်ဒီမှာအခုနစာတော့ကျွန်တော်တစ်ချက် page လုပ်ထည့်ရပါမယ် okay ဒီမှာပေါ့နော်အခုနကျွန်တော်ဒီရေးတဲ့စာတော့ပေါ့နော်ကျွန်တော်ဒီစာတော့ပဲကျွန်တော်ဒီမှာ page လုပ်ပြီးထည့်ရမယ်ပြီးလို့ရှိရင်ဒီနေရာ second shot လေအခုန second shot ပဲထည့်ရပါမယ်ကျွန်တော်ဒီမှာတစ်ချက်ပြပေးမယ်ကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာတစ်ချက်ထည့်ပြီးတော့ရှိရင်ကျွန်တော်ရန်နဲ့ submit ဆိုတော့ပို့လိုက်ပါမယ်ခင်ဗျဒီမှာပေါ့နော်အားလုံးဒီမှာအားလုံး right ဖြစ်တော့ခဲ့တဲ့ submit ဆိုတော့ပို့လိုက်မယ်ဒီလို submit ပို့ပြီးတော့ပြီးဆိုရင်နောက်တင်ရတစ်ခုရှိအဲ့ဒီဥစ္စာကျွန်တော် direct တော့ပြမယ်အဲ့တော့ကျွန်တော်ဒီမှာ link တစ်ခုရှိရပါတော့ကျွန်တော်ဒီ Facebook team နဲ့ like ချက်လုပ်ပြီးကျွန်တော်ဖြည့်ရှင်းသွားရမယ်အင်ဆုံးကျွန်တော်ပြောပြသွားမယ်ဒီဥစ္စာ ID field ဖြစ်တဲ့ဥစ္စာတချို့ရှိ request to view ပါညာပို့လို့မရတော့ပါညာမေးတဲ့ဥစ္စာရှိရပါတော့ပထမဥစ္စာလေး request to view ပို့ရဖြစ်ပါတယ်အခုတစ်ခေါက်ကျွန်တော်ပြန်မယ်နောက်တစ်ခုအနေ request to view ပို့ပြမယ်တကယ်လို့ကျွန်တော်ဒီ page pack ကဖြစ်လို့ရှိရင်ကျွန်တော်ဒီ link ကကျွန်တော် request to view တော့ပို့ရပါတယ်ဒါကြောင့်ကျွန်တော်ဒီမှာ business account pack ကဖြစ်တဲ့အတွက်ကျွန်တော် business account pack ကနေ request to view ကျွန်တော်ဒီတော့ပို့ပြမှာနော် request to view add account ဆိုဒီမှာရှိရokay ဒီမှာချက်နေပြမယ် okay ကျွန်တော်အဲ့ link ဖွင့်နေဒီပုံစံရလာမယ်ကျွန်တော်ဒီမှာကြည့်လို့ဆိုရင်request to view register add account မှာကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် yes လုပ်လိုက်မယ် yes လုပ်လိုက်ကျွန်တော်ဒီမှာကြည့်လို့ဆိုကျွန်တော် account ကျွန်တော်ပြန်ရှာလို့မတွေ့ပါဘူးကျွန်တော်ဒီမှာကျွန်တော် no address account မှာကျွန်တော်ဒီမှာ add account မရှိဘူးဆိုပြီးသူကပြောပါတယ်ကျွန်တော်ဒီမှာ login လည်းဝင်ထားပြီးတော့ဥစ္စာရှိတယ်ပြီးလို့ရှိရင်ဒီနေရာမှာဒီပုံစံပြဒီပုံစံဘာကြောင့်ပြလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ ID field ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေရာမှာပြချင်းပြုချင်းမရှိပါဘူးတကယ်လို့ဒီနေရာမှာပေါ့နော်ဒီ permanent ဒီနေရာမှာတကယ်လို့ဒီဥစ္စာ permanent register ဖြစ်လို့ရှိရင်လည်းဒီနေရာမှာပြချင်းပြုချင်းမရှိပါဘူးကျွန်တော်ဒီကနေ affiliate တင်လို့မရပါဘူးရိုးရိုး register ပါညာဖြစ်တဲ့ဆိုရင်ကျွန်တော်ဒီကနေ affiliate တင်လို့ရှိရင်ခဏလေးနဲ့ပြန်မှာပြန်မှာ reactivate ပြန်ဖြစ်တော့ခဲ့ပါတော့ okay ကျွန်တော်ဒီဥစ္စာပြောပြပြီးဒီဥစ္စာဒီနည်းနဲ့မရအောင်ဆိုရင်ဘယ်နည်းနဲ့ကျွန်တော်လုပ်သွားရမလဲပေါ့နော်ကျွန်တော်ဒီ Facebook တင်နဲ့ like chat လုပ်ဖို့ဘယ်လို like chat လုပ်ပြီးဒီ issue ကိုမြန်မြန်ဆန်ကျွန်တော်ဖြေရှင်းသွားမယ်ဆိုဥစ္စာပတ်သက်ကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ဒီမှာ question mark တစ်ခုရှိဒီ question mark တစ်ချက်နေပြီးကျွန်တော်ဒီကနေခါတိုင်းဆိုရင်ဒီ Facebook team နဲ့ contact လုပ်ပြီး like chat လုပ်တယ်ပေါ့နော် okay ကျွန်တော်ဒီမှာ question mark နေလဲကျွန်တော်ဒီပုံစံပေါ်လာတယ်ဒီပုံစံပေါ်လာရင်ကျွန်တော် add account disable ဆိုရင်ဒီမှာ request review ဆိုပြီးပေါ်တယ်ပြီးရင်တခြားဥစ္စာကျွန်တော်ဒီမှာ Facebook team နဲ့ contact လုပ်တဲ့ဥစ္စာ sport team နဲ့မပေါ်လို့ sport chat လည်းမပေါ်ဖြစ်နေအဲ့အတွက်ကျွန်တော်ဒီမှာတစ်ချက်ဒါကိုနှိပ်သွားကြည့်မှာပေါ့နော်ဒါ request review ကိုနှိပ်သွားကြည့်မယ်ဘယ်နေရာရောက်မလဲပေါ့နော်ချက်ကြည့်မယ်ကျွန်တော်ဒီမှာ request review ပို့လို့မရအောင်ဆိုတဲ့အခြေအနေမျိုးရှိတယ် okay ဒီပုံစံဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဖြည့်ရှင်းရအဖြစ်တွေအများကြီးရှိပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာလာမယ်ကျွန်တော်ဒီမှာနော် Facebook team like chat ဆို link ရှိတယ်ဒီ link ကျွန်တော်တစ်ချက် copy ဆွဲလိုက်ပါမယ်တနည်းနဲ့မြင်တနည်းနဲ့အားလုံးရကြတာကြီးပါပဲ okay ကျွန်တော်ဒီမှာ Facebook like chat တင်ကိုကျွန်တော်ဖွင့်လိုက်တဲ့အချိန်မှာကျွန်တော်ဒီပုံစံဖြစ်တယ် contact with private people ပေါ့နော်ကျွန်တော်ဒီမှာဆိုရင် Facebook တင်နဲ့ contact ဖြစ်ပြီပေါ့နော်ကျွန်တော်ဒီမှာဆိုရင် continue ဆိုပြီးတော့တစ်ချက်နဲ့လည်းရှိရင်ကျွန်တော်ဒီ Facebook တင်နဲ့ contact ဖြစ်တော့ခဲ့ပါအဲ့ဒီ contact ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်အဲ့မှာကျွန်တော်ဖြစ်ပြတဲ့ issue တွေကျွန်တော်စာတွေပဲရေးပြီးပို့မယ်ပြီးလို့ရှိရင်ဒီ screenshot ဘာနဲ့ထည့်ပြီးပို့လို့ရှိရင်သူတို့မေးလာတဲ့မေးခွန်းတွေကျွန်တော်တည်တည်ချာဖြေတော့ခဲ့လို့ရှိရင်ဒီ page ကိုဒီ add account မြင်မြင်သူတို့ပြန်မ reactive ပြန်လုပ်ပြရမှာเนาะကျွန်တော် like ချက်လုံးမှာတော့မပြတော့ဒီ page ဒီ add account owner ရဲ့ဒီ privacy ပိုင်းတွေပဲ share အတွက်ကြောင့်ကျွန်တော်နောက် video မှာတစ်ခုကျွန်တော်လုပ်ပြပေးတော့မှာဖြစ်ပါတယ်ကျွန်တော် video အများကြီးမှလည်းကျွန်တော် like ချက်ဘယ်လိုထိုင်တော့ရတယ်ဆိုတော့အဓိက process လေးတွေကျွန်တော်ပြပြထားဥစ္စာရှိပါတယ်ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်သိတင်ပါတယ်တကယ်လို့လူကြီးမီတို့ page မှာလည်းလူကြီးမီတို့ add account မှာဒီပုံစံအတိုင်းဖြစ်နေတဲ့ issue တွေအမျိုးမျိုးကြုံတွေ့နေတယ်တကယ်ဖြစ်ချင်းအခက်အခဲဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကို contact လုပ်မှဖြည့်ရှင်းခိုင်းလို့ရတယ်ဒါမှမဟုတ်ဒီ add account နဲ့ပတ်သက်ပြီးဆွေးနွေးချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ Viber phone number တစ်ဆင့် contact လုပ်ကျွန်တော်ကိုမေးမြန်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်